အားလုံးပဲမင်္ဂလာပါမာရဇိုင်းချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်ကတော့လွယ်လာပါဒီနေ့မှာကျွန်တော်ကဘူးတွေ8တွေရဲ့မျက်နှာပြင်ပေါ်မှာကျွန်တော်တို့ကိုဆွဲထားတဲ့ဒီဇိုင်းတွေဒါမှမဟုတ်ရင်ကိုစိုက်နေတတ်တဲ့ပတ္တန်အမျိုးအစားတွေကိုဘယ်လိုမျိုး Photoshop ထဲမှာထည့်မလဲဆိုတာနဲ့ပတ်သက်ပြီးတော့ sharing လုပ်ပေးချင်ပါတယ်ဒါကြောင့်မို့ကျွန်တော်နဲ့အတူတူလေ့ကျင့်ကြည့်အောင်ပထမအုပ်ဆုံးမှာကျွန်တော်တို့တွေအသုံးပြုမဲ့ box တွေ8တွေကိုအရင်ဆုံးချိုတင်ပြီးရှားရပါမယ်ပြီးရင်ကိုကြိုက်နေတဲ့ပတ္တန်ဒါမှမဟုတ်ရင်ကိုဆွဲထားတဲ့ပတ္တန်တွေကိုချိုပြီးတော့ Photoshop ထဲမှာထည့်ထားရပါမယ်ဒါမှသာကျွန်တော်တို့ box တွေပတ္တန်တွေရောဆက်တဲ့အခါမှာပို့ပြီးတော့လွယ်ကူမှာဖြစ်လာတော့ကြပါဒါကကျွန်တော်ရွေးချယ်ထားတဲ့ box တစ်ခုပေါ့နော်ဒီ box မှာကျွန်တော်ကရွေးချယ်ထားတဲ့ပတ္တန်တစ်ခုကိုဒီမျက်နှာပြင်မှာထည့်ပါမယ်ဒါကိုမထည့်မီမှာကျွန်တော်တို့တွေပတ်တန်ကိုဒီ tab တစ်ခုကိုခေါ်ပြီးတော့ tab တစ်ခုကိုခေါ်ပြီးတော့ပတ်တန်ထည့်တာပေးရပါမယ်ဒီလိုမျိုးထည့်ပြီဆိုရင် control a ဖြင့်ပတ်တန်တစ်ခုလုံးကို selection မှတ်ပေးပါအကယ်၍ကျွန်တော်က selection control a နဲ့မမှတ်ဘူးဆိုရင်ဒီပေါ့မှာကျွန်တော်တို့ပတ္တန်ထည့်တဲ့နေရာတွေမှာ error ဖြစ်တတ်ပါတယ်။ဒါကြောင့်မို့ပါဘလို့ error မှဖြစ်တယ်ဆိုတာကိုကျွန်တော်ဗီဒီယိုမှာဆက်ပြီးရှင်းပြပေးပါမယ်။ဒီမှာကျွန်တော် control a နဲ့ selection မှတ်ပြီးတော့ control c နဲ့ copy ဆွဲလိုက်ပါတယ်။ပြီးရင်ဒီ box ကိုကျွန်တော်တို့ပြန်သွားပါမယ်။ပြီးရင်အပေါ်မှာ filter တဲ့ကရှိတယ်။filter ကိုမသွားခင်အရင်ဆုံးကျွန်တော်တို့ဒီအတိတ်တခုကိုခေါ်ပေးရပါမယ်။ဘာကြောက်လဲဆိုတော့ကျွန်တော်တို့ဒီ selection ပေးထားတဲ့ပတ်တန်ကိုကျွန်တော်တို့ဒီလေယာတိတ်တခုနေရာမှာအစားထုတ်မှာဖြစ်တဲ့အတွက်ကြောင့်ပါ။လေယာတိတ်တခုကိုခေါ်ပြီးဆိုရင် fader တဲ့က vanishing point ကိုယူပြီးတော့ကျွန်တော်တို့ create panel tool မှာယူပြီးတော့မျက်နှာပြင်ကိုကျွန်တော်တို့မှတ်သားပေးရပါမယ်။ဒီလိုမျိုးမျက်နှာပြင်ရပြီဆိုရင်window မှာ key control ကိုနှိပ်ပြီးတော့ဆွဲချပေးလိုက်ပါဒါဆိုရင်သူ့နဲ့ပြည်နီတူတဲ့နှက်ပြင်တစ်ခုကိုတက်တဲကျလာပါမယ်နောက်တစ်ခုဆိုရင်ဒီကောင်ကို clip ဖေးပြီးတော့ဒီဘက်ထောက်လေးကိုယူပြီးဆွဲချပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ဘောက်ရဲ့အချိုးအတိုင်းနှက်ပြင်ရပါပြီပြီးရင် okay နောက်တော့ကျွန်တော်ကဒီမှာဘာလို့ selection A မှတ်ခိုင်းလဲဆိုရင်ကျွန်တော်ပြောပြပေးပါမယ်။အကယ်၍ကျွန်တော်တို့ selection A မမှတ်ဘဲနဲ့ဒီအောက်ကိုပဲ control C နဲ့ copy ကူးပြီးတော့ဒီဘောက်ရဲ့ကျွန်တော်တို့ခွတ်တော်မှတ်ထားတဲ့နေရာမှာဒီမျိုးလက်ထည့်မယ်ဆိုရင်ကျွန်တော်တို့ copy ဆွဲလိုက်တဲ့ပတ်တန်ကပေါ်လာမှာမဟုတ်ပါဘူး။ဒါကြောင့်မို့ကျွန်တော်တို့ကပတ်တန်နေရာကိုပြန်သွားပါမယ်။ control A နဲ့ selection မှတ်ပြီးတော့control c နဲ့ copy ကူးပါမယ်ပြီးရင် filter တဲ့က sorry filter တဲ့က vanishing point ကိုနေရာကိုယူပြီးတော့ control v နဲ့ copy ကူးမယ်ဆိုရင်ကျွန်တော်တို့တွေခုနကပတ်တန်ကို copy ကူးထားတဲ့ copy ကူးထားတဲ့ပတ်တန်အပိုင်းကိုဒီမှာလာပြီးတော့ပေါ်လာမှာဖြစ်ပါတယ်ပြီးရင် control tပြီးရင်ဒီဘောက်ရဲ့မျက်နှာပြင်အတိုင်းကျွန်တော်တို့လိုသလိုပြောင်းလဲပြီးတော့ရွှေ့လို့ရပါတယ်ရွှေ့ပြီးပြီဆိုရင်ဘောက်ရဲ့အချိုးအတိုင်းကိုရအောင်ကျွန်တော်တို့ကိုရှစ်လေးဖိပြီးတော့ဆွဲပေးပါတကယ်လို့ကျွန်တော်တို့ရှစ်ကိုမဖိခဲ့ဘူးဆိုရင်သူကဒီလိုမျိုးရှေ့ချင်းရှေ့မယ်တိုးချင်းတိုးမယ်အဲ့လိုမျိုးဟိုညီပါမဟုတ်ပါဘူးအကြောင်းမို့ကျွန်တော်တို့ရှစ်ကိုဖိပြီးတော့ဒီလိုမျိုးချဲ့ပေးရပါမယ်ချဲ့ပြီးတာနဲ့အလေတစ်ချက်ကို click နှိပ်ပေးလိုက်ပါဒါဆိုရင်ပတ်တန်ကဘောက်ရဲ့အထည်ကိုကျွန်တော်တို့ဝင်သွားတာကိုတွေ့ရပါမယ်ပြီးရင်ကျွန်တော်တို့ရေပတ်တန်ရဲ့မျက်နှာပြင်ကိုလိုသလိုဒီလိုမျိုးလေးရွှေ့လို့ရပါသေးတယ်။
ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ပတ်တံအတိုင်းဘောက်မှာထည့်သွင်းပြီးပါပြီ။ပြီးရင် okay နှိပ်ပေးလိုက်ပါ။ဒီလိုမျိုးရလာပြီဆိုရင်ကျွန်တော်တို့လေးရမှုကိုပြောင်းမရပါနဲ့။ဒီမှာခုနကကျွန်တော်တို့ခွဲလိုက်တဲ့လေယာတစ်ကဘာကြောင့်လေယာတစ်ခွဲလဲဆိုတာကထိလိုက်တဲ့ပတ်တံကိုလိုသလို adjustment လုပ်နိုင်ပါတယ်။ဒီမှာကျွန်တော်တို့ color လေယာမှုကိုပြောင်းပေးရပါမယ်။ဒါဆိုရင်ကျွန်တော်တို့ထည့်သွင်းအသုံးပြုလို့တဲ့ဘောက်ကိုရပြီးထင်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့နောက်တစ်ခုကိုဆက်သွားကြရအောင်နောက်တစ်ခုကဒီအိတ်ပါဒီအိတ်မှာကျွန်တော်တို့ဒီနေရာလေးကိုပတ်တံထည့်ပါမယ်ဒါကြောင့်မို့ပထမအဆုံးကျွန်တော်တို့လေလေယာဉ်အစ်ကိုခေါ်ပါမယ်ပြီးရင်ဖီတာတွေက vicinity point ကိုယူပါမယ်ဒီမှာဆိုရင်ကျွန်တော်တို့တွေလေယာထည့်လိုက်တဲ့နေရာမှာအဲ့ရဲ့ကျိုးတွေကကျွန်တော်ထည့်လိုက်တဲ့ပတ်တံကိုသွားပြီးတော့ပေါ်နေတာတွေ့ရမှာပါဒီမှာကျွန်တော်တို့ကျိုးတွေကိုဘယ်လိုဖျောက်မလဲဆိုရင်လွယ်လွယ်လေးပါဒီအောက်ကနေရာလေးကိုကလစ်တစ်ချက်ပေးရပါမယ်ဒီအောက်ကဒီနေရာလေးကိုကလစ်တစ်ချက်ပြေးလိုက်ပါပြီးရင ဒါဆိုရင်ကျွန်တော်တို့တွေအဲ့မှာကျွန်တော်တို့ထည့်ချင်တဲ့ပုံစံပတ်တံကိုထည့်သွင်းအသုံးပြုပြီးဖြစ်ပါတယ်။ဒါဆိုရင်အဲ့တွေဘူးတွေရဲ့မျက်နှာပြင်ပေါ်မှာကိုယ်ထည့်သွင်းအသုံးပြုရှင်တဲ့ပတ်တံကို Photoshop ထဲမှာဘယ်လိုမျိုးထည့်သွင်းရမလဲဆိုတာနဲ့ပတ်သက်ပြီးတော့သိရှိပြီးသွားတော့ပြီးထင်ပါတယ်။ကျွန်တော်တို့ရဲ့ channel ကတင်ဆက်သမျှသင်ခန်းစာတွေကိုကြည့်နေသက်တယ်ဆိုရင်ကျွန်တော်တို့ရဲ့ page လေးကို like and share လေးလုပ်ပေးပါ။ကျွန်တော်ရဲ့ YouTube channel ကိုလည်း subscribe လုပ်ပြီးတော့ဘေးနားအကောင်လေးနှိပ်သွားပြီးမမေ့ပါနဲ့လို့တောင်းဆိုရင်းနဲ့ဒီ video လေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်ခင်ဗျာ။အားလုံး